UK match day ဘောလုံးချစ်ပိတ်သက်တွေအားလုံးမင်္ဂလာပါခင်ဗျာ။ယာဂင်ကလော့ရဲ့လီဗာပူးကတော့အင်္ဂလန် Premier League မှာဇက်တိုက်နိုင်ပွဲတွေဆက်ပြီးဇယားထိပ်မှာရက်တီနေတဲ့အသင်းမှာ Premier League လို့အမည်ပြောင်းပြီးကြတဲ့က Champion မဖြစ်ဘူးသေးတဲ့လီဗာပူးအသင်းရဲ့တကြောပြန်ခီးကအနည်းဆက်ဆုံးလို့ပြောရမှာပါ။လီဗာပူးဟာလက်ရှိမှာတော့အင်္ဂလန် Premier League 16ပွဲသာကစားထားရပေမဲ့18ပွဲထိနိုင်ထားပြီး Manchester United နဲ့တပွဲသာတည်ကြခဲ့တာပါ။စုစုပေါင်းရမှတ်55မှတ်ထိရထားပြီးဒုတိယနေရာက Leicester ကိုလည်းတပွဲရော့ကစားထားပြီး73မှတ်ထိဖြတ်ထားနိုင်ခဲ့တာပါ။ Liverpool နဲ့ Jurgen Klopp ကတော့ Premier League မှာအကောင်းဆုံးဖြစ်တာရှိနေတာမကကမ္ဘာအကောင်းဆုံးအသင်းပါခြေစွမ်းပြနေသလိုဥရောပ Champion League, ဥရောပ Super Flag နဲ့ကမ္ဘာ Club Championship ပြိုင်ပွဲတွေမှာပါ Champion ဖြစ်ထားတာပါ။အဓိကပြိုင်ပွဲဖြစ်တဲ့ Manchester City ရဲ့မတည်ငြိမ်တဲ့ခြေစွမ်းမျိုးဖြစ်နေတဲ့အချိန် Jurgen Klopp ရဲ့ Liverpool ကတော့တည်တည်ငြိမ်ငြိမ်နယ်ပဲနိုင်ပွဲဆက်နေခဲ့တာပါ။ Liverpool ဟာရာသီအစပွဲစဉ်နှစ်ခရဲကနေ England Premier League အမှတ်ပေးစရာမှာဦးဆောင်ခွင့်ရခဲ့တာကလက်ရှိချိန်ထိပါကစားပြီးခဲ့တဲ့ပွဲတွေမှာအဓိကပြိုင်ပွဲတွေလည်းဖြစ်အသင်းကြီးတွေလည်းဖြစ်ကြတဲ့ Leicester City ကိုနှစ်ကျော်စလုံးနိုင် Arsenal, Chelsea, Tottenham Hotspur နဲ့ Manchester City တို့ကိုနိုင်ခဲ့သလို Manchester United တသင်းတွေကိုပဲအဝေးကွင်းမှာတည်ကြခဲ့တာပါ Klopp ရဲ့အသင်းကတော့နောက်ဆုံး Premier League 10ပွဲစတိုက်ကိုလည်းနိုင်ထားတာဖြစ်ပါတယ်ယာဂင်ကလော့ရဲ့အသင်းဟာဒီနှစ်ရာသီအဓိကအောင်ပွဲမှာအင်ကွင်းဆန်ကျင်ကလည်းအဓိကအရေးပါခဲ့တာပါကလော့ရဲ့လီဗာပူးဟာလက်ရှိမှာတော့အင်ကွင်းပွဲထိုင်နိုင်ထားသလိုအန်ဖီမှာကစားခဲ့တဲ့နောက်ဆုံးပရီးမီးယားလိပွဲ90အထိရှုံးပွဲမရှိကစားထားတာလည်းဖြစ်ပါတယ်ဒါဟာအင်္ဂလန်ပရီးမီးယားလိသမိုင်းတစ်လျှောက်မှာတော့ဂျိုဆေမော်ရီညိုရဲ့ချဲစီပြီးရင်အကောင်းဆုံးဆန်ကျင်လည်းဖြစ်ပါတယ်မော်ရီညိုရဲ့ချဲစီကတော့ပရီးမီးယားလိပွဲပေါင်း86ပွဲအထိရှုံးပွဲမရှိကစားနိုင်ခဲ့တာဖြစ်လို့ယာဂင်ကလော့အတွက်တော့အဲ့ဒီဆန်ကျင်ကိုမီးဖို့လိုအပ်နေသေးပေမဲ့ပွဲ90အတွင်းမှာတော့နိုင်ပွဲက40တိရှိပြီး10ပွဲသာတည်ကြခဲ့တာပါဒါပေမဲ့သူတို့ကလပ်အသင်းရဲ့အကောင်းဆုံးဆန်ကျင်ကတော့1980ခုနှစ်ကလီဗာပူးအသင်းရဲ့ဆန်ကျင်ဖြစ်ပြီးချယ်ဆီအသင်းရဲ့နောက်63ပွဲနဲ့ဒုတိယဆန်ကျင်တင်ထားတာလည်းဖြစ်ပါတယ်ယာဂင်ကလော့ရဲ့လီဗာပူးဟာ2019ခုနှစ်မှာပဲအောင်မြင်မှုတွေဇက်တိုက်ရခဲ့သလို2020ခုနှစ်မှာတော့သူတို့တွေအရန်လိုချင်နေတဲ့အင်္ဂလန်ပရီးမီးယားလိဂ်ဆူပလာကြီးကိုပထမဆုံးကျင်ရဖို့နှီးစက်နေတာပါမီဒီယာတွေနဲ့နာမည်ကျော်ဘောလုံးသမားဟောင်းတွေကတော့ကလော့ရဲ့အသင်းကအရင်အာဆင်ဗင်ဂါရဲ့အာစနယ်အသင်းဆွမ်းဆောင်ခဲ့သလိုမျိုးတရာသီလုံးရှုံးပွဲမရှိဆန်ကျင်နဲ့ချန်ပီယံဖြစ်မယ်လို့သုံးသပ်နေကြတာပါအာစနယ်ဟာသူတို့ရဲ့ရှုံးပွဲမရှိဆန်ကျင်နဲ့ချန်ပီယံဖြစ်ခဲ့တုန်းကပွဲစဉ်19အပြီးမှာတော့73ပွဲနိုင်5ပွဲတည်ကြပြီးတွင်းကို35ခုထိတွင်းခဲ့ကဂိုးကွာချချက်23ခုနဲ့အဆင့်နှစ်နေရာမှာရပ်တည်နေခဲ့တာပါလက်ရှိကလော့ရဲ့အသင်းကတော့ပွဲစဉ်19အပြီးမှာ18ပွဲထိနိုင်ထားပြီးတပွဲပဲတည်ကြခဲ့သလိုဒုတိယနေရာကအသင်းတွေကိုပါ73မှတ်ထိအသာရထားတာဖြစ်လို့အဲ့ဒီရလက်တွေကိုကြည့်ရင်ကလော့ရဲ့အသင်းကအာစနယ်ထက်ပိုကောင်းတယ်လို့ဘောလုံးသမားဟောင်းတွေကသုံးသပ်နေကြတာပါအာစနယ်ဟာ 2003-2004 ရာသီ38ပွဲကစားအပြီးမှာတော့26ပွဲနိုင်12ပွဲတည်ကြပြီးရှုံးပွဲမရှိဆန်ချိန်နဲ့ရမှတ်90ရကချန်ပီယံဖြစ်ခဲ့တာပါလီဗာပူးအတွက်တော့ခရီးတစ်ဝက်မှာအာစနယ်ထက်ပိုကောင်းတဲ့ဆန်ချိန်မျိုးရလက်မျိုးကိုပိုင်ဆိုင်ထားပေမဲ့ဒုတိယအကြော့မှာတော့ Manchester City, Tottenham Hotspur နဲ့ Arsenal လိုအသင်းတွေရဲ့အဝေးကွင်းသွားကစားမှာဖြစ်သလို Manchester United, Chelsea တို့နဲ့လည်းရင်ဆိုင်ရအောင်မှာပါလက်ရှိမှာတော့ရှုံးပွဲမရှိကစားထားနိုင်ပေမဲ့ဒုတိယအကြော့ပွဲချက်တွေကစားရဖို့ရှိသလိုChampions League ပွဲချက်တွေတခြားပြိုင်ပွဲတွေကလည်းရှိနေသေးလို့ Arsenal လိုတရာသီလုံးရှုံးပွဲမရှိဆန်ချိန်ရဖို့ခက်ခဲနိုင်ပွဲရှိပေမဲ့သူတို့အတွက်တော့အခွင့်အရေးရှိနေတာဖြစ်ပါတယ်လီဗာပူးဟာဒီလိုချန်ပီယံဖြစ်ဖို့အတွက်သူတို့ရဲ့မှတ်တမ်းဆိုးတစ်ခုကိုလည်းခြေဖြတ်ရဖို့ရှိတာပါလီဗာပူးကခရစ်စမတ်ကာလအတွင်းပရီးမီးယားလိရဲ့ဇယားထိပ်မှာရပ်တည်နိုင်ခဲ့တာကအရင်ကဆို၄ချိန်ထိရှိခဲ့တာပါ1996-99ရာသီ2008-2009ရာသီ2013-2014ရာသီနဲ့2019ရာသီတွေမှာထိပ်ဆုံးနေရာတွေမှာရှိခဲ့ပေမဲ့အဲ့ဒီ၄ချိန်စလုံးကအမှတ်ပေးဖလားနဲ့လွဲချော်ခဲ့ဘူးပါတယ်1998ရာသီကတော့ရာသီကုန်မှာအဆင့်၄နေရာမှာသာအဆုံးသတ်ခဲ့ပေမဲ့ကျန်3ချိန်ကတော့ဒုတိယနေရာသာရခဲ့ကြတာဖြစ်ပါတယ်လီဗာပူးအတွက်တော့၅ချိန်မြောက်ခရစ်စမတ်ကာလကိုထိတ်ဆုံးနေရာထိတက်လန်းနိုင်ခဲ့တာဖြစ်ပြီးဒီချိန်ကတော့ကံကောင်းဖို့လိုအပ်နေသလိုလက်ရှိအမှတ်ကွာခြားချက်ကလည်းသူတို့အသင်းအတွက်မှတ်တမ်းဆိုးတွေကိုချိုးဖျက်ပြီးအမှတ်ပေးချန်ပီယံဆူပလာရဖို့နှီးစက်နေတဲ့အနေအထားမျိုးရှိနေတာဖြစ်ပါတယ်2019ခုနှစ်ဟာလီဗာပူးအတွက်တော့ဖလားတွေကိုတစ်ခုပြီးတစ်ခုယူခဲ့သလိုမျိုးသူတို့အတွက်အကောင်းဆုံးမှတ်တမ်းတွေကိုပိုင်ဆိုင်ခဲ့တဲ့နည်းလို့ပြောရမှာပါ2019ခုနှစ်အတွင်းပရီးမီးယားလိဂ်ပွဲပေါင်း38ပွဲအထိကစားခဲ့ပြီးမှဆန်ချိန်တင်68မှတ်အထိရယူနိုင်ခဲ့တာပါဒါဟာအကောင်းဆုံးဆန်ချိန်တစ်ခုဖြစ်သလိုအဲ့ဒီ38ပွဲကနေတပွဲပြင်းမြ
2.65 မှတ်အထိရယူနိုင်ခဲ့တာလည်းဖြစ်ပါတယ်။အင်္ဂလန်ပရီးမီယာလိဂ်သမိုင်းမှာတော့အကောင်းဆုံးစံချိန်နဲ့တစ်နှစ်အတွင်းပြန်ပြန်အမှတ်အများဆုံးရထားတဲ့အသင်းက2005ခုနှစ်ကဂျိုစေမော်ရီညိုကင်တွေခဲ့တဲ့ချယ်ဆီအသင်းဖြစ်ပြီးအဲ့တုန်းက 2.66 မှတ်အထိရခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်လီဗာပူးရဲ့ရာဂန်ကလော့ကတော့အန်ဖီမှာနောက်ဆုံးကစားခဲ့တဲ့အင်္ဂလန်ပရီးမီယာလိဂ်ပွဲစဉ် 18 ပွဲစတိုက်နိုင်ခဲ့သလိုအရင်မန်ချက်စတာယူနိုက်တက်က 19 ပွဲဆက်မန်ချက်စတာစီးတီးကပွဲ 20 ဆက်စံချိန်ပြီးရင်တတိယအကောင်းဆုံးစံချိန်တွေကိုလည်းရယူထားတာလည်းဖြစ်ပါတယ်ဒီလိုအခြေအနေတွေမှာလက်ရှိလီဗာပူးကအင်္ဂလန်ပရီးမီယာလိဂ်ရဲ့နောက်ဆုံး28ပွဲမှာ29ပွဲထိနိုင်ထားတဲ့မှတ်တမ်းကောင်းလက်ရှိအသင်းလိုက်ကစားပုံနဲ့တူးချင်းစွမ်းရည်မြင့်တဲ့ကစားသမားတွေကြောင့်နှစ်ပေါင်း30ကျော်ကြာမြင့်နေတဲ့အမှတ်ပေးချန်ပီယံဆူဖလားကြီးတို့ကတော့လီဗာပူးပြိသက်တွေရရှိအောင်ယာဂန်ကလော့နဲ့လီဗာပူးအသင်းသားတွေစွမ်းဆောင်ဖို့နှိစက်နေတာပါဒါအပြင်ချန်ပီယံဖြစ်မဲ့အသင်းတွေမှာရှီတင်ရှီထိုက်တဲ့ကံကောင်းမှုမျိုးတွေကလည်းလီဗာပူးဘက်မှာအမြဲလိုလိုရှိနေတာကယာဂန်ကလော့ရဲ့အသင်းတွက်ခုလိုမျိုးထိတ်ဆုံးကနေအမှတ်ဖြတ်ပြီးဥဆောင်နိုင်ခဲ့တာပါကလော့ရဲ့အဓိကပြိုင်ဘက်ဖက်ဂွာဒီယိုလာကိုယ်တိုင်ကဒီနှစ်ပရီးမီးယားလိဂ်ရာသီချန်ပီယံလူပွဲကြီးကပြီးဆုံးသွားခဲ့ပြီလို့ပြောဆိုခဲ့သလိုလီဗာပူးရဲ့ခြေစွမ်းပိုင်းကလည်းအကောင်းဆုံးပုံစံမှာရှိလို့အရင်အာဆင်ဗင်ကတင်ထားခဲ့တဲ့ရှုံးပွဲမရှိစံချိန်နဲ့အမှတ်ပေးချန်ပီယံဖြစ်သွားမလားဆိုတာကတော့မကြာခင်စောင့်ကြည့်ရတော့ဖြစ်ပါတယ်ခင်ဗျာဒါရီကတော့လီဗာပူးရဲ့ဒီနေ့ရသည့်အကောင်းဆုံးစံချိန်နေတဲ့ယာဂန်ကလော့ရဲ့ရှုံးပွဲမရှိစံချိန်နဲ့အမှတ်ပေးချန်ပီယံဖြစ်မဖြစ်ကိုသုံးသပ်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေဘောလုံးသတင်းတွေကိုနားဆင်ခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြဖို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဗျ